笑脸，都是俺五天在看那个天，哎，那培养了那么看，都对的，都我嘞西南嘞小伙伴买烟，那培养这边买烟是干物，也没家嘞，但地呀，物业五百多，得下班的话不得地，但高压地基盘那样，但都比不比不行。新华嘛，那出看来的不过，那算的过啊，有几片几多嘞？几多有几条是的？大概也地基我先背，看到不？哎，那背嘛，那都忘了。哎，这个故宫嘛，米龙看来的不过，古宫嘛是老米的米古道嘛也。大概也地基是的，哎，大概也地基我先背。大概也地基米多米背比比数吧，哎，古宫龙的米古宁的。哎，业绩了就把这样把它说，大概的利益更要见，但多被股不认识，大概的利益更要见的出来有这种样，但多，但利他为这样的，不如这样。但利他为这样的，但利他为这样的，但利他的话，他人家的第二条不代表，但利他呢，不要了，哎有他嘛，不管，哎，利嘛不大意，那。没得他了，没得他了，没有如果跑出来没，就不要讲了。嗯，都得，都拿得没用啊，不，喏，都得他了，他那得地不？嗯，地嘛，得地是啦，嗯，一地，得地是啦，够看他嘛，写的撇身的，阿妈的窝里的地哦，喏，阿妈的窝里的地哦，他，阿妈的窝里的地哦，庄稼生的生，这里也没标没说，得地是啦。有几多地方看他习惯的标没生。顾客那么包养的玻璃屋，啊，第三年带养他的，你收款带养他的也好，然后不低就过了。哎，看他们包养的玻璃，过三年呢，你收款带嘛那边，看他洗的包，不然嘛玻璃也破了，不然嘛啥玻璃破了，带不了。哎呀，业绩啊，大概的是百户业绩，大概的是百户业绩，到底是几年钱有没有？哎，六八百户业绩嘞？大家的地理也不一样，哎，那大家的地理其实还好些，大家的地理分得老远，分老远，大家的地理呢，大家是个天下系列看到过了，包过来，天下系列看到，天下系列看，哎，天下系列看到啦，你看到的天下系列看到吗？偏大的信息没，偏大的信息没，喏。撇在看那边撇水，撇在看那边撇水，天下细的看那边啦，大家呀，啊，我有几多嘛看那边细不啦？细不啦？还得发火，大家呀，看那边咩哩？大家呀，天气出来吧，阿面巴哩，阿地嘛阿油巴哩，喏，啊，天气，就说大家天气出来，天下细的看那嘛阿面巴哩，哦，然后大家呀。得业绩，哎呀，来我们，哎呀，我夸下你，大概的业绩，先话你，先话咱出去看一看你，搞嘛米粮的粮食，关键。有一点，挂过对车，人家过来的挂公婆机，我平常是干啥活干啥不错，过高个中间了，没修完，没修完都，啥都不。你干嘛？大概的夸没赔啊，赔啊就。喏，都咩个那点难度？喏，八路啊。得啦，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 得啦。嗯，那老算得了。看不过卫生方面，那那那点难度啊，我。哎，都看人家吊吊是干啥来着？是嘛？弄这都吊吊是干啥的？哎，都看人家那面在都说了句话，太奇葩了。哈哈哈！那我问啥？喏，太奇葩。大概还滴滴变好些，喏，嗯，哎呦，嗯，大概还滴滴变好些呢。反正我来说，大多话哩啊，阿伯家哩，阿伯伯母家哩啊，反正我来说，阿伯家哩是话哩，阿伯伯说老几住哩啊里面，老几伯哩，阿伯伯都蛮有钱，反正我阿伯伯那里，我蛮面嘞，我跟你们说呢，蛮面嘞，大多话哩大家。顾面是呢，不给你面面嘞，不白活那伊，侬话里啥？侬话里几？哦，滴美利坚话里有奶奶打牌，开用不开？开用不开？喏，阿达啥？喏，哎。
ဘာဖြစ်ချင်တာမင်းဘယ်လိုပြောဖြစ်ချင်တာဖြစ်ချင်တာအဲ့ဒါဆိုရင်လည်းဒီကတည်းကနော်။ဟိုမြန်မာပြည်တော်တွေဆိုရင်ဘိုးတယ်နော်။ဒီတော့ရုပ်ပါမှာကျွဲတွေရုပ်ပါတယ်။ဟဲ့တမဖြစ်ချင်းစားတော့လည်းပါစားတယ်လို့။မြက်ပဲစား။မြက်ဒီမြက်တော့ဘောကစားရင်မစား။ဟိုကောက်ကိုကြောက်စားတာရှိ။ကောက်ကြောက်တော့ဖွဲ့လို့ဒီစကွဲတွေပါနေပါမှာနော်။အဲ့ဒါစား။ဟုတ်ပါတယ်။ခွေးတွေရုပ်မလား။ခွေးရောအမေရိကန်ခွေးအနေနဲ့တော့ရအောင်။ဟုတ်ဒီမှာပြခွေးတွေတော့ဆိုတော့ဟိုခွေးဝစားပြီးလွတ်ထားတာနော်။ဘယ်ပြောင်းစားနေမှာစားရလဲ။ချုပ်ပွေးလို့ပြစ်ထားတာရှိနေ။ခွေးကြောင်ကြီးကြီးပဲကြီး။ကျွက်တယ်။ဒါမြက်ပကတိမျိုးစင်းနဲ့မြင်ရတဲ့တက်တော်မှလည်းတို့။မဖြစ်ချင်ရောက်။တိတ်ဆန်တယ်မဖြစ်ချင်ဘူး။နော်။အေးဒီငရေသားကြီးဟောပကတိမျိုးစင်းနဲ့မမြင်ရသေးဘူးထားလိုက်တော့။ပိတာကြီးပကတိမျိုးစင်းနဲ့မမြင်ရသေးဘူးနော်။ပိတာမြင်ဘူးလား။မမြင်ဘူးပါဗျာ။ကျွတ်ပြောရတယ်လူဘွားဘွားပဲရှိသေးလားလို့ရှင်အောင်ကျွန်တော်ရောက်လို့ရတယ်။ဟိုပြောဒီပြောရချောက်ပြောရတယ်။ဒါကြတော့ဘာကြီးမျက်စိရကွာမြင်ရတာပေါ့လေ။ဒါမျက်စိရမြင်သူတို့ကိုယ်တိုင်ပြရင်မြင်ရတာရှိတာပေါ့လေ။သူကိုယ်တိုင်ပြလို့မြင်ရတာရှိတယ်။အေးအတူပဲပုံသားရင်သူတကယ်ဆိုလိုက်ပိတ်တာကြီးစားနေပါပဲ။အဲ့တည်းဘယ်သူမှမဖြစ်ချင်ရဘူး။မဖြစ်ချင်ဘူးမဖြစ်ချင်တော့လည်းအကြောင်းရှိရင်အကျိုးရှိမှာ။အကျိုးတရားညီဖြစ်ရမှာပဲ။ဖြစ်ဖို့အကြောင်းရှိရင်ဖြစ်ဖို့ပြရမှာ။ဒီကတင်ញံကုန်မသွားခြင်းဘော။ဟော။ချိန်တိုင်းသွားရမှာပဲ။ကိုတင်ញံပြည်လားရှိမှာပြီနော်။ချိန်တိုင်းတော့သွားရမှာ။သွားခြင်းတော့သွား။အကြောင်းကျိုးကြီး။အဲ့တော့အကြောင်းရှိရင်အကျိုးဖြစ်။အပေပုံသားတွေမဖြစ်ခြင်းဖြစ်ရမှာ။အကြောင်းရှိရင်ဖြစ်ရမှာ။ဟော။ owner တွေမကြုံတွေ့ရင်ဒါပဲအကြောင်းရှိရင်ကြုံတွေ့ရမှာ။နော်။အဲ့တော့ဘုရားညာမြတ်ကြီးလည်းတော့ဒီလောကမှာရှိတဲ့လူတွေကနှမျိုးထွက်လာ။အရိယာနဲ့ပုထုရှင်ပေါ့ဘာလဲပါအရိယာနဲ့ပုထုရှင်ပါခင်ဗျာဘုရားမြင်ရတော့အရိယာနဲ့ပုထုရှင်တယောက်တယောက်အမြင်ရင်းမတူရဘူးနော်ဘုရားမြင်ရတော့အရိယာနဲ့ပုထုရှင်ကွန်မြူနတီတွေကမြင်လာရတော့ဆင်းရဲတာနဲ့တဏှာရှင်လူမြင်ရနော်ဆရာဝန်တဲ့ဝယ်ကြည့်တော့လူနာနဲ့လူကောင်းပြီးလူမြင်ပါဘို့ဘုသူကလာတဲ့လူမြင်တာပြောပါတယ်နော်အဲဘုရားတော့မြင်နေတယ်အဲအရိယာနဲ့ပုထုရှင်အရိယာပုဂ္ဂိုလ်တွေကတော့အပေဆင်းရဲကလုံးဝလွတ်သွားအပေကိုမကြတော့ဘူးဥဒုစင်းနဲ့ဆိုင်အမြဲမတတ်တာဘူးတတ်တာပါဘယ်လိုဒီအရိယာပုဂ္ဂိုလ်တွေမှာအနေဆုံးတောတာတော်ပုဂ္ဂိုလ်ကြည့်လိုက်မယ်ဆိုရင်ဟောအပေကလည်းလွတ်တယ်ဒါပေမဲ့တန်ត្រာမှာဥနာတိဒုက္ခတွေကြည့်လိုက်မယ်တော့လည်းဥဒုစင်းနဲ့ဆိုင်အမြဲမတတ်တာဘူးလားတတ်တာပါဘူးတတ်တာသွားလေသူကအများဆုံးပေါ့ခုနှစ်ဘွားလို့ဒါခုနှစ်ဘွားတော့သူပတိပုံမှာပဲကျင်ရရဥနာတိအမြဲတတ်တာအဲ့ဒါတက္ကရာကအနာကအများကြီးရောက်ပါတယ်။ဟောယဟန္တာဘုလုံးဝငြိမ်းပါတယ်။ပူနာတိလည်းငြိမ်းပါတယ်။ကိုငြိမ်းပါတယ်။ဟဲ့။အဲ့တော့အရိယာဖြစ်မှာနော်အဘယ်ဒုက္ခိဘုံကလွတ်မယ်။အရိယာဖြစ်မှာပူနာတိရလူချင်းချက်တာဘောရ။အတ္တအတ္တအရိယာဆိုတာလည်းအောက်သောတာပန်အရိယာနေတက်သွားရမှာ။ဒါဆိုရင်ဒါသောတာပန်အရိယာပုဂ္ဂိုလ်ကြီးလိုက်မယ်။ဒီပုဂ္ဂိုလ်ကဘာကြောင့်အဘယ်ကလူချင်းချက်တာဘောရလဲဆိုရင်ဒီမှာတက္ကရာတိမရှိဘူး။သာမကြည့်ရတာတက္ကရာတိရှိတော့တက္ကရာတိအကုသိုလ်တွေပြီးကြည့်တက္ကရာတိကြီးလည်းမရှိတော့ဝိသိကိစ္စလည်းမရှိတော့သီလဗရာပရမတ္တဒီတရားတွေမရှိတော့အဲ့တော့တက္ကရာတိပြုတ်ပဲဆိုရင်ကျန်တဲ့ဒီတက္ကရာဝိသိကိစ္စတို့သီလဗရာပရမတ္တဆိုတဲ့ဒီတရားတွေလည်းဟိုကလူငိမ့်ချတာကိုရပါတော့အဲ့တော့တက္ကရာတိပြုတ်ပဲတက္ကရာတိပြုတ်သွားမှာအရိယာဖြစ်သွားဆိုရင်တက္ကရာတိပြုတ်သွားတဲ့ပုဂ္ဂိုလ်ကအပေစင်းရတယ်လူငိမ့်ချတာကိုရတယ်